င်္ဂလေးတိုင်းအသားကြီးလေးရှင်းသက်ပြီးတော့ကျန်းမာစုပြေနေတာသဘောကျကြတယ်ဟုတ်တနေ့တာအနုပညာအလုံးနဲ့ရိုက်ကူးရေးချောင်းကိုယ့်ရဲ့အသားကိုထိန်းသိမ်းဖို့အတွက်အချိန်သိမ့်မပေးနိုင်ဘူးလေဒါပေမဲ့သဘာဝတိုင်းလှနေတဲ့အသားကိုပိုင်ဆိုင်ဖို့အတွက်နှုတ်ဝတ်ချက်တစ်ခုတော့ရှိတယ်ဒါက natural vitamin E နဲ့ကြောင့်ပေါ့